ပြိုးပိတ္တကြီးကျက်တိမင်လာပေါင်းနဲ့ပြည်송ကြပါသည်ယခုအခါတမူး꿰ပြောက်တဆောင်းရောက်ပြီးမင်လာကျက်တိနဲ့ပြည်송နဲ့အောက်တူပါလာကိုစတင်ရောက်ရှိလာပါပြီအဲဒါလိုပဲญาติဆက်ဝင်းနေတဲ့အတူနတ်ခတ်တီအချိန်နေနာရီတီကန့်ကြမာတီလည်းပြောင်းလဲလို့လာပါပြီယခု အောက်တိုဘာလပထမတပတ်ဖြစ်တဲ့တရက်နေ့ကနေ9ရက်အတွင်းမှာရာသီဆက်ဝန်းမှာ10ရက်နေပတ်သက်တဲ့အကျုံးဝင်တဲ့လူသားတို့ရဲ့ကံတရားကိုပြောပြပါမယ်။တဲ့ရာသီဘွားဆိုတာဇူလိုင်23မှအောက်တိုဘာ23တွင်ဖွားတဲ့လူတွေဖြစ်ပါတယ်။ဒီရာသီဘွားတွေကရခုအောက်တိုဘာတရက်ကနေ9ရက်အတွင်းမှာတော့ပြည်စုံအောင်မြင်မှု အဆောင်အဆအတွေရမယ်အခွင့်အရေးသူတွေပေါ်လာမယ်ရှင်းပြင်ဖြီစုရွေးချယ်ရတာတွေလောက်ရပြီးတော့အောင်မြင်မှုရမယ် online နဲ့ပတ်သက်တဲ့ငွေကြေးဆိုင်ရာလုံငန်းအခွင့်အရေးသူတွေအလောက်ရသူတွေပေါ်လာမှာဖြီစုထားတာအောင်မြင်တာကိုတွေ့ရပါလိမ့်မယ်သူတစ်ပါးရဲ့လက်ဝေခံရှယ်ယာကိစ္စတွေအရင်ကနေအစမပြေဘဲနဲ့ရုံးထွက်ပြီးကိုယ်ပိုင်လုပ်ကြံရတာတွေတူတက်ကြီးပွားလာတာတွေဟူပျောင်းလဲမဲ့ကာလဖြစ်ပေါ်နေပါတယ် လူမှုကယ်ဆယ်ရေးလုပ်ငန်းတွေ၊ပရဟိတလုပ်ငန်းတွေမိမိပြုလုပ်ရတာကိုတွေ့ရမယ်။တစ်ချိန်ကအနစ်နာခံပြီးလောက်ကైထားတဲ့စေတနာတွေ၊ပညာတွေအနစ်နာခံထားတဲ့မိမိရဲ့ကုသကောင်းမှုတွေကိုယ်ကကိုအောင်ကျူးပြန်ပေးလာပြီးလူကြီးသူမတို့ရဲ့ဆောက်ရှောက်တာတွေကိုတွေ့ရပါလိမ့်မယ်။ဝိထုငွေကြီးတွေနဲ့အကြောင်းမျိုးနဲ့ဝင်လာတာကိုရရှိပါလိမ့်မယ်။အိမ်တော်ကြီးချစ်မှုရေးရတဲ့တာတာရာရာပဲရှိမယ်။ ကြမ်းမာရေးလဲအေးစိစိပါ။တောင်းတောင်းပြပါပဲ။အဲဒါပို့ပြီးတော့ကံကောင်းခြင်းနဲ့ဆိုရင်တော့ဝစ်ဆင်ရမယ့်အဝတ်အစားလေးတွေကအဖြူရောင်ငွေရောင်၊ရွှေရောင်အရောင်နုလေးတွေဝစ်ဆင်ပြပါ။ကံကောင်းဖို့တိရษေရှင်ဂျောင်းဖုံးဂျောင်းကိုဆန်ဆီဆီသားနိုင်တာလေးလှုပ်ပြီးမိမိကိုယ်တိုင်နေ့တိုင်းနေ့တိုင်းဂုံတော်ဘုရားကိုပရိဒပတ်ရရနှစ်ပတ်ရရဆိပ်ပြပါ။ သေ poor, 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 poor ာမူအခရာကဏန်းနေအနေနဲ့ထီထိုးခြင်းနေကားဝဲခြင်းနေအိမ်ဝဲခြင်းနေအိမ်ပြောင်းခြင်းနေဆိုရင်တော့၄၃၂၈ဆိုတဲ့ကဏန်းတွေဟူအခရာအနေနဲ့ရပလက်တာဝဲမှုထားရှင်သူဒါတွေတောက်ချိုက်အဲ့အခရာတွေနေကန့်ဆန်းပြေးပါဖြူပိဒ္ဒတိစက်သိမင်္ဂလာပေါင်းနေဖြေးစုံကြပါသည်ဗျာ